ကရင်အမျိုးသားအစည်းအရုံးဖာပွန်မူတော်ခရိုင်ဖာပွန်မြို့ရှိအကျန်းဖက်စစ်ကောင်စီတပ်ကိုကရင်မျိုးသားလူမျိုးရေးတပ်မတော်တပ်မဟာငါးကတိုက်ခိုက်ခဲ့ရာအကျန်းဖက်စစ်ကောင်စီတပ်တေဆုံးထိခိုက်ရှိခဲ့ဟုသတင်းထုတ်ပြန်သည်မလ16ရက်နနက်ပိုင်းတွင်ဖာပုံမျိုးရှိအကျန်းဖက်စစ်ကောင်စီတပ်ရင်းများအားဝင်ရောက်တိုက်ခိုက်ခဲ့ခြင်းဖြစ်ပြီးအကျန်းဖက်စစ်ကောင်စီတအူးသေဆုံး5ဦးဒဏ်ရာရရှိကြောင်းအကျန်းဖက်စစ်ကောင်စီတပ်ဘက်ကလည်းတိုက်လေရင်များဖြင့်ဖာပုံခရိုင်တွင်တနေကုန်ဝဲပြန်ကင်းထောင်နေသည်ဟုဆိုသည်ယမန်နေ့ကလည်းဖာပုံမျိုးအခြေဆိုင်အကျန်းဖက်စစ်ကောင်စီတပ်မှမူတော်ခရိုင်လူတော်မျိုးနယ်ဘောတေထာအုပ်စုအတွင်းရှိပတ်လားကျေးရွာအတွင်းသို့120မမအမြောက်နှလုံးပစ်ခတ်ခဲ့သည်ယမန်နေ့ညပိုင်းကလည်းမူတော်ခရိုင်ဘူးတို့မျိုးနယ်ခေါ်ပူကျေးရွာအုပ်စုအတွင်းရှိလေးခွေလိုရွာအတွင်းသို့120မမနှလုံးတာခူတဲကျေးရွာအတွင်းသို့တလုံးပစ်ခတ်ခဲ့ကြောင်းပြည်သူထိခိုက်မှုမရှိကြောင်းထုတ်ပြန်သည်ကရင်အမျိုးသားလူမျိုးရေးတက်မတော်တက်မဟာ9နေမြေဖောက်ပုံခရိုင်တွင်ဖေဖော်ဝါရီလအတွင်းကလည်းတိုက်ပွဲ86ကြိမ်ဖြစ်ပွားခဲ့ရာစစ်ကောင်စီတပ်မှ25ဦးသေဆုံးက45ဦးဒဏ်ရာရရှိခဲ့သည်ဟုအတည်ပြုထားသည်ပြည်သူ့ကာကွယ်ရေးတပ်မတော်ဗျူဟာ33နေမြေအတွင်းပါရှိသည့်အမှတ်၈ပြည်တော်စုလမ်းမရေးထဝယ်လမ်းပိုင်းမလွဲတောင်နှင့်ကလိန်အောင်ကြားနယ်မြေစိုးမိုးမှုရယူနိုင်ခြင်းမလ16ရက်နေ့တွင်ဒေါနစစ်ကြောင်းနှင့်ပူပေါင်းမဟာမိတ်တပ်ပေါင်းစုကအမှတ်၈ပြည်တော်စုလမ်းမပေါ်အမှတ်လမ်းမရေးထဝယ်လမ်းပိုင်းမလွဲတောင်နှင့်ကလိန်အောင်ကြားနယ်မြေစိုးမိုးလုပ်ငန်းများလှုပ်ဆောင်လျက်ရှိသည်ပြည်သူ့ကာကွယ်ရေးတပ်မတော်ဒေါနစစ်ကြောင်းနှင့်ကံပေါက်ဒေသပြည်သူ့ကာကွယ်ရေးအဖွဲ့ဒေါနတခွဲလေးတဝဲကာကွယ်ရေးအဖွဲ့ဒေါနတခွဲခုနှစ်ဝေဟီရာနာတခွဲ6တနင်္သာရီတရင်ဒေါနတခွဲ3မဟာမိတ်တပ်များဖြစ်သည့်ဝန်ပြည်တော်လံရေးတက်ចောင်းသားတက်မတော်တက်ရင်28တို့ကအမှတ်၈လမ်းမပေါ်တွင်ဖြတ်တန်းသွားလာနေသောမိဘပြည်သူများနှင့်လည်းတွေ့ဆုံခဲ့ပြီးစက္ကစဒေါက်တိုင်များဖြတ်တန်းသွားလာမှုများအားလည်းစစ်ဆေးမှုများပြုလုပ်ခဲ့သည်မိမိတို့တက်များဘက်မှစတင်စစ်ဆေးချိန်တွင်မလွဲတောင်ကိန်းမှခရီးသွားပြည်သူများ၏သွားလာမှုလမ်းရေးကြောင်းများကိုပိတ်ဆို့ဖြတ်တောက်မှုများပြုလုပ်ခဲ့သည့်ဂိတ်တရားအားအကျန်းဖက်စစ်ကောင်စီမှမမော်လမြိုင်မှတက်လာကြောင်းတင်ရရှိသည့်ကင်းထောက်နှစ်ကြိမ်လဲပြန်တန်းခဲ့သည့်ခရီးသွားပြည်သူများတွင်အမျိုးသမီးများပါရှိသည့်အတွက်စစ်ကြောင်းတွင်ရှိရဲမေများကလည်းနေမြေစိုးမိုးလှုပ်ရှားမှုတွင်ပါဝင်တာဝန်ထမ်းဆောင်ခဲ့သည့်နေမြေစိုးမိုးရှင်းလင်းမှုအားညနေအထိစစ်ဆေးခဲ့ပြီးအကျန်းဖက်စစ်ကောင်စီမှမတုံ့ပြန်မှုများမပြုလုပ်နိုင်ခြင်းမရှိခဲ့ပါမိမိတို့မဟာမိတ်ပူးပေါင်းတပ်များဘက်ကမလွဲတောင်တောင်ကျေးအလဲစခန်းရွာရှိတတော်ယုံတို့ရှင်းလင်းစစ်ဆေးမှုများလည်းပြုလုပ်ခဲ့သည်ထိုင်းနိုင်ငံချင်းမိုင်မြို့တွင်ပြီးခဲ့သည့်မတ်လ18ရက်နေ့18ရက်နေ့နှစ်ရက်တာပြုလုပ်ကျင်းပခဲ့သောအပြည့်ရက်အဖွဲ့ခုနှစ်ဖွဲ့၏ညနာဆုံးညီအစည်းအဝေးပြီးတွင်ငင်းချင်းရေးအတွက်အဆိုပါမဟာမိတ်အဖွဲ့ကိုဖွဲ့စည်းခဲ့ခြင်းဖြစ်သည်ဟုစည်းဝေးပွဲအပြီးထုတ်ပြန်ချက်အရတိရသည်စစ်တပ်ကအာဏာသိမ်းပြီးနောက်ပိုင်းငင်းချင်းရေးလုပ်ငန်းဆက်ဦးဆောင်အဖွဲ့အနေဖြင့်စစ်ကောင်စီနှင့်တွဲဆောင်ဆွေးနွေးမှုများပြုလုပ်နေသောအပြည့်ရက်အဖွဲ့ခုနှစ်ဖွဲ့တွင်ရှမ်းပြည်ပြန်လည်ထူထောင်ရေးပါတီမွန်ပြည်တပ်ပါတီ၊ရခိုင်ပြည်လွတ်မြောက်ရေးပါတီ၊ပအိုး၊ဘူတာလွတ်မြောက်ရေးအဖွဲ့ချုပ်လာဟူဒီမိုကရက်တစ်အစည်းအရုံးဒီမိုကရေစီအကျိုးပြုကရင်တက်မတော်ကရင်ငင်းချင်းရေးကောင်စီတို့ပါဝင်သည့်တနိုင်ငံလုံးပြစ်ခတ်တိုက်ခိုက်မှုရစဲရေးသဘောတူစာချုပ်တွင်ပါဝင်လက်မှတ်ရေးထိုးထားသောတိုင်းရင်းသားလက်နက်ကိုင်အဖွဲ့ခုနှစ်ဖွဲ့ကမဟာမိတ်အဖွဲ့ကိုဖွဲ့စည်း၍ဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုထူထောင်ရန်နှင့်သက်ဆိုင်သူများပါဝင်သည့်နိုင်ငံရေးဆွေးနွေးပွဲများဖြင့်ငင်းချင်းရေးတိဆောက်ရန်လှုံ့ဆော်သွားမည်ဖြစ်ကြောင်းမတ်လ18ရက်နေ့ကထုတ်ပြန်ပြောဆိုသည့်တိုင်းရင်းသားသုံးသက်သူတဦးကလည်းစစ်တပ်နှင့်တိုင်းရင်းသားလက်နက်ကိုင်တွေတိုက်ပွဲပြင်းထန်နေတဲ့အနေအထားမှာငင်းချင်းရေးတိဆောက်တဲ့လုပ်ငန်းတွေနိုင်ငံရေးလုပ်ငန်းတွေကတကယ်တမ်းလှုံ့ဆော်နိုင်မှာလားဆိုတာစောင့်ကြည့်ရမယ့်အနေအထားပါပဲအပြည့်ရက်အဖွဲ့များ၏ထုတ်ပြန်ချက်အပေါ်သုံးသက်ပြောဆိုသည့်ထို့အပြင်နိုင်ငံရေးလုပ်ငန်းစုများကိုအကောင့်ထည့်ဖော်ရန်မဟာမိတ်အဖွဲ့၏ခေါင်းဆောင်အဖြစ်ဗိုလ်ချုပ်ကြီးရွတ်စစ်နှင့်ဒုတိယအဖွဲ့ခေါင်းဆောင်အဖြစ်နိုင်အောင်မင်းတို့ကိုတာဝန်ပေးအပ်ခဲ့သည်ဟုအဆိုပါထုတ်ပြန်ချက်အရသိရသည်လက်ရှိတွင်အန်ပြည်နယ်တောင်ပိုင်းမှပြည်ပခများကြောင့်ပအိုးအဖွဲ့ကစစ်ကောင်စီအားတော်လန်ရေးအင်အားစုများနှင့်လက်တွဲကတော်လန်တိုက်ခိုက်တော်မူဖြစ်ကြောင်းကြေညာချက်ထုတ်ပြန်လှုံ့ဆော်လျက်ရှိသလိုမွန်ပြည်တပ်အဖွဲ့မှခွဲထွက်လာသောနိုင်စရာဦးဆောင်သည့်အဖွဲ့ကလည်းမွန်ပြည်နယ်အတွင်းရှိတော်လန်ရေးအစုအဖွဲ့များနှင့်ပူးပေါင်း၍တိုက်ပွဲပေါ်ဆောင်လျက်ရှိသည်လက်ရှိနိုင်ငံရေးအခင်းအကျင်းအရစစ်ရေးပိုပြီးကျယ်ပြန့်လာပြီးတော့
နိုင်ငံရေးနဲ့ငြိမ်းချမ်းရေးဆွေးနွေးမှုတွေကနည်းလာတယ်ကျွန်တော်တို့အဲ့ဒီနိုင်ငံရေးဆွေးနွေးမှုတွေအပေါ်မှာအများကြီးမူတည်နေပါတယ်နည်းမြေအခြေအနေနဲ့ပတ်သက်လို့အကောင့်ထဲဖော်ရမှာအခက်အခဲရှိမယ်ဆိုပေမဲ့ကျွန်တော်တို့တက်နိုင်တဲ့ဘက်ကနေအကောင်းဆုံးစ조사လှုပ်ဆောင်သွားမှာပါဟုထုတ်ပြန်ချက်ပါပြောခွင့်ရဘူမူကြီးစောကျော်ညွန့်ကပြောသည်သက်ဆိုင်ရာအဖွဲ့အစည်းများအနေဖြင့်ပြည်သူလူထုအကာအကွယ်ပေးရေးတွင်တာဝန်ရှိသူကိုသိရှိစေခြင်းသက်ဆိုင်သူများပါဝင်သောနိုင်ငံရေးဆွေးနွေးပွဲများကျင်းပနိုင်ရန်ဆောင်ရွက်ခြင်းတို့ကိုလည်းမဟာမိတ်အဖွဲ့အနေဖြင့်လှုပ်ဆောင်သွားမည်ဖြစ်ကြောင်းထုတ်ပြန်ထည့်သွင်းဖော်ပြထားသည်လေရူကြောက်ကြီးမျိုးနယ်ရှိကျေးရွာအတွင်းမှအရက်သားပြည်သူလူထုများကိုအကြမ်းဖက်စစ်ကောင်စီတပ်ကပစ်ခတ်ခြင်းငွေညှိရိုက်နှက်ခြင်းနေအိမ်မီးရှို့ခြင်းစစ်တိုက်လေရင်ဖြင့်နေစဉ်ဘုံကျဲတိုက်ခိုက်နေခြင်းကြောင့်ပြည်သူလူထုများနှင့်စစ်ရှောင်ပြည်သူလူထုများ၏လုံခြုံရေးနှင့်စားဝတ်နေရေးကျန်းမာရေးပညာရေးစသည့်လိုအချက်များရှိလာကြောင်းကော်မတီ၏ပြောရေးဆိုခွင့်ရှိသူတဦးကယခုလိုပြောသည်ကြောက်ကြီးမျိုးနယ်အတွင်းစစ်ကောင်စီတပ်၏လူအခွင့်အရေးချိုးဖောက်မှုများကိုနိုင်ငံတကာအစိုးရနှင့်လူအခွင့်အရေးဆိုင်ရာအဖွဲ့အစည်းများအနေဖြင့်ထိရောက်သည့်အရေးယူမှုများပြုလုပ်ပေးရန်ကရင်ရေးဘော်ကယ်ဆယ်ရေးကော်မတီကယနေ့ထုတ်ပြန်တောင်းဆိုခဲ့သည်အကြမ်းဖက်စစ်ကောင်စီတပ်ဘက်ကတော့ကုန်းလန်းကနေလှုပ်ရှားသွားလာမှုမရှိတော့ဘူးသူတို့စခန်းထဲမှာပဲနေပြီးတော့ပြည်သူတွေရဲ့ရဲရွာတွေကိုလက်နက်ကြီးတွေနဲ့ပစ်ချတယ်သူတို့ကနေရာတတ်မှတ်ချက်တွေဘာမှမထားဘူးပစ်ချင်တဲ့နေရာကိုပစ်ချလိုက်တာပဲအခုဆိုရင်ပြည်သူတွေကကြောက်ရွံ့စိုးရိမ်စိတ်နဲ့ပဲနေရတယ်ဟုကြောက်ကြီးဒေသခံတဦးကပြောသည်ထို့အတူပရိပခများကြောင့်ညောင်လေးပင်ခရိုင်အတွင်းနေရဲဆွန့်ခွာထွက်ပြေးနေရသူစုစုပေါင်းသိန်းချီရှိနေသလိုစစ်ဘေးရှောင်များအတွက်စားနပ်ရိက္ခာနှင့်ဆေးဝါးအကူအညီများလည်းဆက်လက်လိုအပ်လျက်ရှိကြောင်းကရင်အရက်ဖက်စစ်ရှောင်ကူအဖွဲ့ကထုတ်ပြန်ပြောဆိုထားသည်အကြမ်းဖက်စစ်ကောင်စီတပ်၏တောင်ပိုင်းတိုင်းစစ်ဌာနချုပ်ကုတ်ကဲမှုအောက်ရှိအမြောက်တပ်နှင့်ကြီးတပ်လေးတပ်များမှကျေးရွာများအတွင်းသို့လက်နက်ကြီးအလုံးရေစုစုပေါင်း608လုံးပစ်ခတ်တိုက်ခိုက်ခဲ့ခြင်းကြောင့်အရက်သား73ဦးသေဆုံးက42ဦးထိခိုက်ခဲ့သည့်အပြင်နေအိမ်54လုံး၊တန်ငါဆေးရုံ2လုံး၊ပြည်သူဈေးကန်2လုံး၊ကားတစ်စီးဆိုင်ကယ်တစ်စီးနှင့်အိမ်မွေးတိရစ္ဆာန်နွား16ကောင်ထိမှန်သေဆုံးခဲ့သည်ဟု KNU ဗဟိုကသတင်းထုတ်ပြန်ထားသည်။အကြမ်းဖက်စစ်ကောင်စီကပြည်သူတွေကိုနှိပ်စက်နေတာလက်နက်ကြီးနဲ့ရောလေရင်နဲ့ရောပြည်သူတွေကိုပြစ်မှတ်ထားတိုက်ခိုက်မှုအပေါ်လူမှုရေးလှုပ်ရှားတဲ့အဖွဲ့အစည်းဖြစ်စေအရက်ဘက်အဖွဲ့အစည်းတွေအားလုံးအနေနဲ့ဒီလိုလုပ်ရက်တွေရောပါသွားဖို့နိုင်ငံတကာအဖွဲ့အစည်းတွေကိုအမြန်ဆုံးကူညီတင်ပြသွားဖို့လိုတဲ့အကြမ်းဖက်စစ်ကောင်စီတပ်ရဲ့လုပ်ရက်တွေကြောင့်ပြည်သူတွေအားလုံးဒီကနေ့အထိခံစားနေရတယ်ထို့အပြင်ကြောက်ကြီးမျိုးနယ်တွင်အကြမ်းဖက်စစ်ကောင်စီတပ်ဘက်မှကုန်းလန်းကျောင်းမှတဆင့်လှုပ်ရှားသွားလာမှုနှဲပါလာပြီးဟင်းတို့ဤတရင်စခန်းများအတွင်မှပြည်သူများနေထိုင်သည့်နေရာများထဲသို့လက်နက်ကြီးပစ်ခတ်မှုများလုပ်ဆောင်နေသည်ဟုကြောက်ကြီးမျိုးနယ်ဒေသခံများကပြောဆိုသည်ကော်သူးလေထိန်ချုပ်ရာမဲတော်ပတ်ချန်းသွားသည့်လမ်းတနေရာတွင်အကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်များကနေတို့ဤစခန်းနှင့်လမ်းကိုပြုပြင်ရန်ဆိုသည့်အကြောင်းပြချက်ဖြင့်အင်အား20ခန့်ပါဝင်ကနေမြေကျော်ဝင်ရောက်သွားသည့်အတွက်နှစ်ဖက်ပစ်ခတ်မှုဖြစ်ပွားခဲ့ခြင်းဖြစ်သည်ဟုအမည်မဖော်လိုသည့်စစ်ရေးသတင်းအရင်းမြစ်တဦးကအတည်ပြုပြောဆိုသည်ကရင်အမျိုးသားအစည်းအရုံးတပ်မဟာခုနှစ်နယ်မြေတွင်ပထမဦးဆုံးအကြိမ်နှစ်ဖက်ပစ်ခတ်မှုဖြစ်ပွားသည့်တိုက်ပွဲအပြီးရုတ်တံတစ်ခုယမန်နေ့မတ်လ16ရက်နေ့ကလူမှုကွန်ရက်စာမျက်နှာပေါ်တွင်ပြန်နှံ့ထွက်ပေါ်လာသည့်အဆိုပါတိုက်ခိုက်မှုဖြစ်ပွားပြီးနောက်အကြမ်းဖက်စစ်ကောင်စီ၏လေရင်တစည်းလာရောက်ဝဲပြန်သွားတော့လဲပြစ်ခတ်မှုမပြုလုပ်ခဲ့ကြောင်းနှင့်ဖမ်းဆီးရမိထားသူများနှင့်ပတ်သက်ပြီးလဲနှစ်ဖက်ညီနိုင်ပြောဆိုမှုများပြုလုပ်နေကြောင်းသိရသည်လက်တလောတွင်လဲ KAU တပ်မဟာ6နှစ်တပ်မဟာ9အကြာနေမြေဖြစ်သည့်တင်ငန်းညီနောင်ဘက်တွင်နှစ်ဖက်တိုက်ပွဲပြင်းထန်နေပြီးတော်လန်ရေးပူးပေါင်းတပ်ဖွဲ့ဘက်ကတင်ငန်းညီနောင်ဗျူဟာကုန်းကိုတိမ့်ပိုက်ရရှိရေးကြိုးပမ်းနေသလိုအကြမ်းဖက်စစ်ကောင်စီဘက်ကလည်းလေကြောင်းဖြစ်ကူများဖြင့်အပြင်းထန်ခုခံကာကွယ်နေကြောင်းစစ်ရေးသတင်းရင်းမြစ်များကပြောဆိုသည်သတင်းရတာကတော့အကြမ်းဖက်စစ်တပ်ဘက်ကသူတို့စခန်းကိုပြန်ပြင်ဖို့လမ်းပြင်ဖို့ဆိုပြီးတက်လာတယ်ဒီဘက်ကလည်းမလာဖို့ပြောတာသူတို့ပြည်ရင်ပြန်ပြစ်မှာပေါ့ဆိုပြီးခယူးမဆိုင်တဲ့ပုံစံနဲ့တက်လာတော့ကားမြင့်နယ်မြေကျော်လာတော့လဲပြစ်လိုက်ရတာပေါ့အဲ့မှာကားနှစ်စီးနဲ့လက်နက်တွေပစ္စည်းတွေတချို့ရလိုက်တယ်တချို့အရှင်ဖမ်းမိထားသည်အခုကလမ်းပြင်ဖို့ဘူဒိုဇာတွေကိုစောင့်ဖို့က
ตัวเองอ่ะเนี่ยเสียใจเนี่ยล่ะรอที่ก้าเลยลงจงเยียบบ่เอาเฉยมาเลยนี่นายบีเวลารามิวมโหดอ่ะคู่ลูกพี่ดาบนั่นเป็นเมลูจังพี่บีลูเองอ่ะบ่ปูระตัวมาซีเซนตะคู่กูสีระเลยพี่นายเนี่ยหู เช่นนี้ก็ทบทวนดีอยู่ตั้งฝ่ายเองอาจารย์พัฒน์สิ่งสิ่งที่พวกเราได้ชูเตียงก็เสด็จอู่ขังกูเช่นพันสิ่งยามีท่าจังพิสูจน์ทัดดีกูด้วยสิ่งนี้อาเซียนเลยจะเอาข้อท้าทายอยู่ท่าเรือเราในงานหาอาจารย์พัฒน์มาสิ่งสิ่งกูจะเลิกกูอาเซียนจะไปไว้มาเนียเปล่าเนบีถ้าหาอาจารย์พัฒน์มาสิ่งสิ่งกู เตรียมมือเปียยังนี่เลยลูกพี่ท้าบาร์เลยอาเซียนลดดอกแม่เนี่ยพ่อผู้รวยโอกาสชาวเซนเชกาอาจารย์พัฒน์มาสิ่งสิ่งที่ก็ในงานดาริบอลงสุยาร์เลยลูกคุณยิ่งชอบมือเรื่องจุลนี่เลยสุเรนิมยาร์เลยตัดเดียท้าวทารีชินีบาลีเนี่ยอาเซียนก็อาจารย์พัฒน์มาสิ่งสิ่งเนี่ยสละสละนี่ละฮะสุดท้ายก็ต้องนี่เลยมีมาบิดูเรื่องก็ไปยังไล่เดลูกยับไปพี่เด็กลูกพี่ว่าเลย อาเซียนฮะอาณาติงสุดท้ายกูเยี่ยยูเรนี่เนี่ยเสียงเสียงวิริมาสิ่งของสองผู้เจ้ามือจีเมียงไงป่าวเวนเทแต่ยาชีเรไม่ได้ยาผู้ไปเป็นทาราวะทำไมแม่เราในเงี้ยอาเซียนเลยจะอุกทับพิลาเจียมารออาเซียนก็เคยวันจีเนียอาเซียนในเงี้ยใจวันจีเนียเสียงวิโกวะอาจารย์พัฒน์มาสิ่งของสิบก้ากูจะเลยเดชูสิลูกเขวาร์เลยแต่เช่นเนี่ยมาเวทันวันจีเจ้าก้าไม่ก็เช่นเนี่ยมีเมียงกันมามีมาเยสุนิเวกูทันในเงี้ยก้า อุตส่าห์ดอมเมลูเปียจากเรียบบ่สวยงามเลยอาเซียนลดดอกแม่เนี่ยพูดกับเปียวว่าเลยอินโดนีเซียมาเลเซียนี่เนี่ยอาเซียนมาตุรกีทาร์เรอาณาโกตงชาบีเนี่ยมาสุดเจเน่สั่งนารีย์อังโลพูเน่จุลนทาร์เรย่าสวยมือเรียดเนี่ยมาสุดเจต้าวินเคนลาอังโลพูอาเซียนลดดอกแม่เนี่ยพูดกับ ต้องสูบอะไรอาเซียนซีวีรีมาเนี่ยมาสิ่งสิ่งกุศลเลยแต่ยังคุยยาลาบีอาจารย์พัฒน์มาสิ่งสิ่งเนี่ยอาเซียนจะสั่งยืนดูแลนี่เลยบ่สวยงามลูกคุณยิ่งสั่งยาอาเซียนลดดอกแม่เนี่ยพูดกับที่กันนี่จริงยาจะทุกอย่างเปลี่ยนสูไล่ไปเลย อาจารย์พัฒน์มาสิ่งสิ่งจะพูดว่ามีอะไร ไทยเนี่ยจะไม่ได้โอเคจำเป็นมาสิ่งสิ่งจะสังเกตได้เพื่อเวียนยาดีไทยเนี่ยมาในงานในนิมิชิบางครั้งอยู่ห้องเรียนก็ยังมีตาลุ่มยาวีแต่ไม่รู้จะเพื่อเนี่ยได้เพื่อพิบวาบีน่าจำเป็นมาสิ่งสิ่งจะเพื่อเวียนลีเซงอาอูไทยในงานไปเนี่ยเป็นเช่นตัวยาคู่รู้ทบีเวียนยาวลาจินพิจิตรูบางครั้งอยู่ตาจะอู้กับเบียดี บางครั้งอยู่ตาจะอู้กับที่จะมันนั่งลงได้เพื่อพิจารณาตัวรูปกับจะส่งยาโรมันนายโนรูลุ่มยาวยาด้วยท่านเป็นกูเวลาราพิจิตรได้เพื่อพิจารณาเลยท่านเนี่ยไม่หนีมาเวสุโรอคู่ท่านเสด็จตารีกับตัวรูปกูทิ้งทิ้งท่าราด้วยเลยท่านเป็นกับแทลุจีลาจิเมเทเนหูเบียดี เมื่อเดียวกี้จำเป็นมาสิ่งสิ่งจะเพื่อเวียนยาดีก็ยังมีดาลุ่มยาวีเต็มร้อนเนี่ยตอนนี้ผู้บังลูมาจากคณะเวียนเอาได้ไข่หมูลูกสองดีด้วยท่านเนี่ยไม่เนี่ยนิสติไปละขันยาห้องเนียประตูยังช่วยยาสีลาจิมพิจิตรพระบ่อลาดียกตันไฟตะคู่เรนท่านในงานประชันไปขันเจียวกวนดีเจตะคู่นั้นยาสีเนี่ยตัวจำเป็นมาสิ่งสิ่งจะตามยาดี อินโดนีเอตูปาลาโดทูบูมยาโกกงกรีแลมเบรนสุบงทาบีท่านจะมารอกะทิ้งทิ้งท่าดีกูด้วยสิยาดีท่านเนี่ยจะจำเป็นมาสิ่งสิ่งจะสังเกตเนี่ยสูบ้าเป็นคนอยู่ห้องเนี่ยจะเนียร์เรย์ยาสีดีจำเป็นมาสิ่งสิ่งจะเนี่ยก็ยังมีดาลุ่มยาวีจะมารอผู้บังเตจ่าได้เปรียบเทียบว่ามูมาจะเป็นนิบาชิตโลผู้ชิมูจำเป็นมาสิ่งสิ่งจะสังเกตมาเลยและในจีบีกูมูมยาลูกสองเลียสีจางตียาดี และชีพปวานีโดได้เปิดจากท้ายในงานเป็นคะแนนยาเรดูเวลาดีในนายงานเนื้อเกี่ยงเนี่ยที่ตาแข่งลูดูมีอาตนายเดบายที่ตาทวดตีเนี่ยเดซองเลชีดีดีโลโชเนื้อเกี่ยงกูเลท้ายอาณาบังเป็นมาเช่นนี้ยายไปท้าไล่จังเลที่ตาแข่งมีอากาศเบียวดีเกี่ยงอยู่กันยังมีตาสีองทิ้งช่วงเนี่ยมีทุบลายยาขยันเต็มหาชาวท้ายมีมาเนื้อเนื้อด้วยได้เปิดชีพปวานีด้วย องค์แผ่นมิวเน่เป็นคะแนนจีวาร์เรดูจำเป็นมาสิ่งสิ่งจะเพื่อเวียนยาวลีเซจทบีเวียนยาวลาดีหูที่ตาแข่งแทนมาตียาดี